对啊，老你先别讲，可能来讲。Song Yerana, Diamia, Song Yerana, Banga, Mia, Song Yerana, Yerana, Mia, Doma, Dune, Degoa. See other King Jesus, Shimpito, Mudo, Mogo, Seattle, Piaji, Yano, Aji, Maju, Yodi, Miano, Lao, Mobi, Shago, Buzo, Pumio, Malayo, Rojon Pieto, Yerana, Diabana, Madagisa, Garawa, Kuto, Kansitana, ตถาปัญญาวริยะโทจะมิมิรุติโลชิยะต่องตะอตอโมมนะมะติอเมญญียะผิดโตนิพพานโตละกองทุกขะขะเถิงจุญญียะผิดโตนิพพานโตละกองตะท่องงายากิริตาปุฎะอะลองตะโตอิชุญญะเถิงญะญญียะผิดโตนิพพานโตละกองมิมิรุอะติยะติโกสิโกงาจิจัญจุโกอะทุจะเสผิดโต ดานะทีละสิรณะกันนิตะกวะวิปัตตนะญานติเตยมยันสวาเมญญะตุอิจิสุปิยุยนิพพานตุยะลวยยอกลวยเมมอกปิรณะนิติปิจจะวะสิอะหังปันติอะหังปันติปิรณีนะตะหะอะเถงะธัมมนะกะตังอุปโธตถะทีละ ธัมมยาสามีอนุกหังกัตวาทีลันติชาเมปันติทุติยัมปิอะหังปันติทีตระณีนะตะหะอะเถงะธัมมนะกะตังอุปโธตถะทีลันธัมมยาสามี Anokahan Gatwa Silandita Vibandi Tadiyambi Ahambandi Chitraninataha Adhinga Dhammanagata Kumodata Dila Kamayasami Anokahan Gatwa Silandita Vibandi Yamahavadami Dhamadita Namo Tathā Bhagavato Arahato Dhamma Sambuddhassa Dhammadranagisami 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 Dhammadranagisami
Duryambi Thangandranam Gisami. Duryambi Bhogandranam Gisami. Duryambi Thangandranam Gisami. Duryambi Thangandranam Gisami. Duryambi Bhogandranam Gisami. Duryambi Dhammandranam Gisami. Duryambi Thangandranam Gisami. Duryambi Bhogandranam Gisami. Tariyami Abhyamasariya viramani dekhavranda mariyami. Abhyamasariya viramani dekhavranda mariyami. Mudavada viramani dekhavranda mariyami. Mudavada viramani dekhavranda mariyami. Tura miraya mizabhamadatana viramani dekhavranda mariyami. Tura miraya mizabhamadatana viramani dekhavranda Vigala bhojana viramani dekhavranda mariyami. Vigala bhojana viramani dekhavranda mariyami. Nissa Pida Vadida Viduka Kadana Malaganda Vilipana Karana Mandana We would not have now with Amni the Cabin and the Mardi Yami. Oza de Yana Mardi and now with Amni the Cabin and the Mardi Yami. Oza de Yana Mardi and now with Amni the Cabin and the Mardi Yami. Idami Ponya Nevanada Isayo Hadu. Titrani nata hathengadamanagadam bodhata tila tarugam gadawadam apamadhi nata padita. Tadanaro ne nathangayangase shikone nyamadagri thangdong yakone se chakone. Now the good love is your son, Yeni. Karindagre, that how Sangagone, Ibrella Sangayeni, Bodhunima, Singapore Nanga, Bodagayadu Karama, John Daji, Uzi, Brana, Peter Muja Kondo, Sierra Viajimia, Udita, Yujimba, Bilo Ade. ตาเสฉอกเจียนเหมี่ยวอดิฏฐันเตยสกังปวนมากะนี้วิปัตตนะอโลภิเตยเหมี่ยวเสร็จแล้วปิ๊ดจิตุปิ๊ดมาဖြစ်ပါတယ်วิปัตตนะอโลภิเตยဆိုတာวิปัตตนะเตยလို့အထုတ်တတ်အောင်သင်ပြပေးတဲ့တရားပါပဲအဲ့ဒါကြောင့်မလို့ဒီတရားကိုနာကြားပြီးရ တရားအလုံးဆက်လုပ်ကြရမှာဖြစ်ပါတယ်မြတ်စွာဘုရားသခင်ကရမ္ယာကြီးကဝိပဿနာတရားလောအထုတ်တဲ့ပုဂ္ဂိုလ်များအတွက်လိုအပ်တဲ့အင်္ဂါရကလေးတွေရှာမှတ်မှတ်ထားပါတယ်တောညာကရံပုဝိထသတ္တန္တာစိတ္တသဘေကုလော အမနုတိရတိဟောတိသမာဓမ္မဝိပတ္တတော်တဲ့။သုညကရံဘုဟိထသစဉ္ညာယတုကတ္တိရှိထသောတဏ္ဍစိတ္တသညိန်သက်သောစိတ်ရှိသောဘေကုဏောယဟံအာဘေကုဏောဆိုတာက
ရဟန္တာရှင်မြတ်တေကုန်မနာထပြီးတော့ဟောနေတာဖြစ်တဲ့အတွက်ဘိက္ခုလို့တောင်းလိုက်တာအမှန်ကတော့တရားလိုအားထုတ်တဲ့ပုဂ္ဂိုလ်အလုံးနဲ့သက်ဆိုင်တဲ့စကားလုံးပါပဲဘိက္ခုဆိုတဲ့စကားလုံးကတန္တရာကြီးလာမယ့်ဘိက္ခုမြောက်တွေးကြောက်တတ်တဲ့သရောစင်သရောမြတ်တို့ဆိုတဲ့အတိတ်ပဲလဲရပါတယ် အဲဒါကြောင့်မလို့နိဗ္ဗာန်အကြောင်းတရားလိုအားထုတ်နေတဲ့ပုဂ္ဂိုလ်အတိုင်းကိုဘိက္ခုလို့ဒီလိုသုံးနိုင်ပါတယ်။တောညာကရဆိတ်ဉာဏ်ရရသောဘောဓိတတ္တကတ္တိရှိတတ်သောတဏ္ဍာစိတ်တတ္တငြိမ့်တဲ့သောစိတ်ရှိသောဘိက္ခုနောတရားလိုအားထုတ်နေတဲ့ပုဂ္ဂိုလ်ဟာ သမ္မာကောင်းစာဝိပဿနာတော့မိမိတို့ရဲ့ခန္ဓာရှိဖြစ်ပျက်ကိုဉာဏ်သိမဲ့အကြောင်းအကျဉ်းချုပ်ကိုအထောက်ကြပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေသုံးပါးမြင်အောင်ကြိုးစားနေတဲ့ပုဂ္ဂိုလ်အား၃ချက်ပေါ့နံပါတ်၁ကတောညာကာရံဘဝိထတ္တ တရားလိုအားထုတ်တဲ့ပုဂ္ဂိုလ်နဲ့လျှော်တဲ့နေရာကိုသွားရမယ်။ဒုသာဒုသာဆုညာနေတဲ့ရထဲရွာတဲ့ဈေးတဲ့လူအုပ်စုတွေများနေတဲ့နေရာတဲ့ဒီနေရာတွေမှာတရားထုတ်လို့သင့်တော်တဲ့နေရာမဖြစ်ပါဘူး။တောညာကာရလို့ခေါ်တဲ့စိတ်ငြိမ်တဲ့နေရာဖြစ်ဖို့လိုပါတယ်။ဒီနေရာမှာလည်းပဲ သမထတရားလိုအားထုတ်တဲ့ပုဂ္ဂိုလ်နဲ့ဝိပဿနာတရားလိုအားထုတ်တဲ့ပုဂ္ဂိုလ်တို့မတူတဲ့အနေထားလေးတွေရှိပါတယ်။သမထတရားလိုအားထုတ်တဲ့ပုဂ္ဂိုလ်တို့ကတော့လုံးဝစိတ်ငြိမ်တဲ့နေရာဖြစ်ဖို့လိုတယ်။ဒါကြောင့်မလို့အရိညာကတ္တလို့ခေါ်တဲ့သမထတရားလိုအားထုတ်တဲ့ပုဂ္ဂိုလ်တို့သင့်တော်တဲ့တောရရကိုသတ်မှတ်တဲ့နေရာမှာကုလလေးတာအပြံ900 အမြဲကောင်းသားများကင်တဲ့ရှေ့တုန်းကလေးဆိုတာရှိအဲ့ဒီလေးရဲ့အပြံ900လောက်ဝေးတဲ့နေရာမျိုးကိုရောက်သွားပါဒါမှလည်းပဲလူတွေနဲ့မယောမရှက်တက်တက်တိတ်စိတ်တဲ့နေရာဖြစ်ပါတယ်ဒါကိုထက်ကရဆရာကပြောတော့ဆိုတော့အဲ့ဒါတမထတရားလိုအားထုတ်တဲ့ပုဂ္ဂိုလ်တို့သင့်တော်တဲ့နေရာပါတဲ့ ဝိပဿနာတရားလိုအားထုတ်တဲ့ပုဂ္ဂိုလ်အတွက်ကတော့အဲ့ဒီလောက်ကြီးဝေးဝေးကြီးသွားဖို့တော့မလိုပါဘူးတဲ့ဝိပဿနာတရားလိုအားထုတ်တဲ့ပုဂ္ဂိုလ်အတွက်ဘယ်နေရာလောက်ဆိုသင့်တော်တယ်လို့မေးရင်ကိုယ်အိမ်ကိုယ်ရာကနေပြီးတော့အပြင်ဘက်ကိုထွက်လိုက်တာနဲ့ဝိပဿနာတရားလိုအားထုတ်ဖို့သင့်တော်တဲ့နေရာရောက်ပါပြီတဲ့ဒီလိုဆိုပါတယ် မိမိရဲ့အိမ်မှာအိမ်ရဲ့အတဲဆင်းဝင်ပေါက်ထွက်ပေါက်တက္ကမကြီးဆိုတာရှိတယ်။အဲ့ဒီတက္ကမကြီးကိုကြော်လိုက်တာနဲ့တပြိုင်နက်တရားထုတ်တဲ့နေရာရောက်ပါပြီဒီလိုဆိုပါလေ။ဒါဖြင့်မိမိတို့ရဲ့အိမ်ထဲမှာတော့ဘာဖြစ်လို့တရားထုတ်တဲ့နေရာလို့မဆိုတာတော့။ဟောမိမိတို့ရဲ့အိမ်မှာက မိမိနဲ့ပတ်သက်တဲ့အာယုံ၅ပါးကမ္မဂုဏ်တရားတွေရှိနေတယ်။သာသမိသနိခင်ပေါ်ပြီးစိုးစားယရနာတွေရှိနေတယ်။အဲဒီလိုရှိနေတဲ့အတွက်အိမ်ထဲမှာဆိုလို့ရှိရင်အဲဒီအာယုံတွေပေါ်မှာစိတ်မဖြတ်နိုင်တဲ့အတွက်အဲဒီအာယုံတွေပေါ်မှာတဏှာကိလေသာဒိဋ္ဌိကိလေသာကျိုးတွေနဲ့ကျစ်ပတ်ချင်အောင်ထားတာဖြစ်တဲ့အတွက်တရားထုတ်တဲ့နေရာမှာလွတ်လွတ်ကျွတ်ကျွတ် အမတော်နိုင်ပါဘူးလွတ်လွတ်ကျွတ်ကျွတ်အားထုတ်နိုင်တဲ့ခွင့်ရမရနိုင်ပါဘူးတဲ့မိမိရဲ့အိမ်တကားကနေထွက်သွားလိုက်မယ်ဆိုရင်မိမိရဲ့သာသမီသနီးခင်ပေါင်းပြည့်စုံစားရတနာအရာတွေကိုယာယီခိုက်တံပဲဖြစ်ဖြစ်ဆွတ်လွတ်တဲ့သဘောမျိုးဖြစ်သွားပြီဖြစ်တဲ့အတွက်သူတို့နဲ့လုတ်ကင်းရရောက်သွားရင်မိမိရဲ့အာယုံထဲမှာ
Mimi ne patate ayongaba kama kondiyari nini sasa mashiro diya chwe. Chanadiri kini dariko tayara loeta wabi raja muto. Vipadana diya lo atode pokumya adwe karo. Mimi einde gaga ni bido chatwaye. Abhyame jagdwaye lola bhi lutiro sobaare. จำเป็นก็น่าเบื่อตลอดลูกตาตุตาสุญญ์นี่เด้อนี่ทำอยู่อะไรนี่ทำอยู่สิ่งไรเป็นอะไรมาเลยแต่จริงเราเชื่อเชื่อเราลูกตาตุตาในสุนีย์นี่ตอนนี้เป็นถ้าเราเลยวิปัสสนาเดียร์เราอัตโตเดนี่ยามาอันเราเชื่อเชื่อในมาเลยจำเป็นแต่มาในทำอยู่เนี่ยเราอันเราเชื่อเชื่อในมาบุพเพเราลองสุดเลยข้าจ้าเรา ธรรมะนั้นวิปัสสนาธรรมะดูบุธรรมะก็อายุนั้นคุเรกุสุตาบิโรจิตาอายุนั้นคุเรกุสุตาบิโรจิยาระพิเดตเปียบะนั้นเป็นอันนั้นอุเชนอายุนั้นเวรุไม่ยาบุเปียบะอายุนั้นเวรลายอายุนั้นเปียดวาระอายุนั้นเปียดวาระด้วยธรรมะที่ไม่ยาไหนอายุนั้นคุเรกุสักนิดตีตันเดียวเชิงชงไหนบุมลุเอรอก อะไรจะมาลุอันนั้นเป็นอะไรอันนั้นอายุนี้อันนี้อายุนี้ดูดีสิอายุนี้เกินเลยเนี่ยมีก็ยุ่ยบิดอ่ะธรรมดาจริงๆก็จริงอ่ะไปเลยวิบัติหน้าเดียร์เลยว่าทุเรศปกุจาร์อ่ะมีอายุนี้อันนั้นอายุนี้อันนั้นอายุนี้อย่าตาอายุนี้ดูดีสิอายุนี้ชีวิตสิญญาต่อเลยไป วิมานนาเดียร์เลวสระก็อายุนั้นคุเรกุเวปองเนจิตัมมาปิรชิวามะลมมะบาบุเมื่อสิ่งนั้นก็เลยอากุศลสุดเลยด้วยชาวป่ามาอายุนี้ก็ลาใจเดียกข้ามาวันนี้สักลีรีพอลาบาร์เดเมื่อสิ่งนั้นสิ่งของใจยังมีสิ่งพอมะนักงานในต่างของใจยังจะสิ่งพอมะแต่ก็การในนั้นของใจยังนั้นสิ่งพอมะเลยก็ในยาต่างของใจยังจะสิ่งพอมะ กูก็อยากกันในทุกที่อยากกูใจยังทุกที่พอไหมมันเอากันในทุกที่อยากกูใจยังทุกที่จะสิ่งพอไหมอายุมีมีเนี่ยด้วยสิ่งมีมีพี่นี่มาไหมแต่พัฒนาโลกอะไรสิ่งที่พี่นี่รู้ไม่ยากวิบัติหน้าโลกอะไรสิ่งที่พี่นั่นเลยคือสามสิบไปไปแล้วรู้อะไรสิ่งที่กูไปสิ่งกันที่อาพี่เนี่ยตั้งมาบิดอ ชิวไปเนาะอันนั้นเรื่องกูจ่าเลยจ่าสิบปอนเลยธรรมชาติมากรอันนี้อันนั้นเรื่องจ่าเนี่ยน่าเสียพี่เด็กตัวก็อายุเรื่องกูเรื่องกูใส่จีระปรมาเดียกูชิวระโมบุปรมาเดียกูชิวระโมดีอ่ะด้วยตัวด้วยที่อันนั้นเรื่องน่าเสียพี่เด็กอันนั้นเรื่องกูยานี่เลยอันน่าเสียพี่นี่เลย ก็มาเจอเด็กนั่นแม่พี่ไปกูเจอเด็กนั่นแม่พี่ไปซึ่งว่าว่านั่งเรื่องกูยานี่เลยส่วนใหญ่ธรรมดาธรรมะด้วยเราเน่าเสียพี่ตัวสู้สู้ใส่ใส่จิตรู้เด้ออายุมากเด้อวะอาจารย์อายุพอลาลุไม่พี่บุอะไรรู้ไหมธรรมดาธรรมะก็ยาดานะพัฒน์รู้เลยไหมชุดชั้นจะเจนี่เดี๋ยวเสียยาดารีชุดชั้นจะไม่ใช่มันนี่เดี๋ยวยาดารี อะไรยาดารีปอลายอะไรยาดารีสายอะไรยาดารีพอมาสิกายาวนี่ได้พี่เด็ดด้วยกูชูนี่ได้ลงมาหน้าอุ้ยเสียพี่เด็ดแต่จำมาลูกสามสามเวจินารุจะทายเป็นสามวิจินารุแต่ถ้าเราสามวิจินารุสาธิพี่สาเรคามารามาทำไมเราโกชอสาราลูติลูรีสีดำบาร์เลยอ่ะด้วยที่อายุสุเลติได้ไหม ท่านเนี่ยอะไรก็อาศัยพี่เมียพี่เนี่ยยินยันยันเนี่ยน่าอุ้ยเสียไม่เชื่อแต่ที่ชัดๆสิ่งเปลี่ยนไปแล้วมาทายาละวิบัตินาธรรมะก็อะไรลงมาบุเส้นนับแต่ยังมีสิ่งพอไหมอะไรมีสิ่งก็ช่วยนั่นยังวิบัตินาพิจารณาไปแต่ถ้าเงินเราเองจะสิ่งพอไหมอะไรจะสิ่งก็ช่วยนั่นยัง วิบัตินาพิจารณาอันนั้นเลยนั่นยังนั่นสิ่งพอไหม
အဲ့ဒီနန်းစိတ်ကိုရှုလိုက်နှံရင်ဝိပဿနာဖြစ်တယ်။ဘာရတာပဲစားစားအရတာစားရင်စားစိတ်ပေါ်မယ်။အဲ့ဒီစားစိတ်ကိုရှုလိုက်နှံရင်ဝိပဿနာဖြစ်တယ်။ကိုယ်ကာယနဲ့ပတ်သက်လာရင်လည်းနာရတယ်၊ကျင်တယ်၊ကြိုက်တယ်၊ခဲတယ်၊ထုံတယ်ဘလိုပဲဖြစ်ဖြစ်ဖြစ်လာတဲ့အဲ့ဒီဒွိဋ္ဌိစိတ်ကလေးကိုဝိပဿနာရှုနှံရင်လုံလောက်ပါပဲ။အတွင်းနဲ့ပတ်သက်လို့လည်းဒီတိုင်းပဲသဗ္ဗရသမကဘာမှတွေးလို့မရဘူးကိုရှုနေတဲ့အာယုံမတစ်ပါးချာဘာကိုမှစိတ်ရောက်လို့မဖြစ်ဘူးတခြားအာယုံတွေစိတ်ရောက်လာရင်အာယုံပြားသွားပြီသမာဓိပြတ်သွားပြီဝိပဿနာသမကတော့အဲ့ဒီလိုမဟုတ်ဘူးတွေးတော့စိတ်ပေါ်လည်းပဲအဲ့ဒီတွေးတော့စိတ်ကိုမိအောင်ဖမ်းမရောဖမ်းပြီးတော့ရှုတ်လိုက်နိုင်ရင်လောလောတာပဲအဲ့ဒါကြောင့်မလို့ဝိပဿနာတရားလို့အားထုတ်တဲ့နေရာမှာစိတ်ဉာဏ်ရအရာလို့ဆိုပေမဲ့အခုလိုဓမ္မယုံတို့ခမ္မာတို့စသဖြင့်အသိဉာဏ်တိတ်ဆိတ်တဲ့နေရာမျိုးရရင်တော့ပါပြီတော်တဲ့တောင်နဲ့သွားနေစရာမလိုပါဘူးမိမိအိမ်ကနေထွက်လာပြီဆိုကြတဲ့ကမိမိရဲ့သာသမီးစနေခင်ပုံမိသားစုပစ္စည်းဥစ္စာယရဏအဲ့ဒါတွေကိုအခိုက်အတန့်စိတ်နဲ့ဖြတ်တောက်ပြီးတော့ထွက်လာကြတာဖြစ်တဲ့အတွက်အဲ့ဒီအာယုန်တွေဒီကိုယ့်ရဲ့အနိဗ္ဗာန်မှာမရှိဘူးကိုယ်ပောင်းခြင်းမှာမရှိဘူးကိုယ့်ရဲ့လက်လန်းမိရာအမြင်အာယုန်ကြားအာယုန်တွေမှာမရှိဘူးအဲ့ဒီလိုမရှိတဲ့အတွက်အဲ့ဒီအာယုန်တွေကိုလွန်လွန်နဲ့ဖြတ်တောက်လို့ရသွားပြီအကံ၍အဲ့ဒီအာယုန်၄စီကိုစိတ်ရောက်နေရင်လည်းပဲရောက်နေတဲ့စိတ်ကိုရှုနိုင်ဖို့ပဲလိုတယ်အဲ့ဒါကြောင့်မလို့သုံးညာကရပဝိထတသုံးညာကရစိတ်ဉာဏ်ရာရသို့ပဝိထတရောက်အောင်သွားရမယ်ဆိုတဲ့စီကံဟာအဓိကအားဖြင့်သမထသမားတွေအတွက်ယူဝင်ပြီးတော့ချမှတ်တဲ့စီကံလို့အဲ့ဒီလိုသဘောပေါက်ရမှာဖြစ်ပါတယ်ဝိပဿနာသမားအတွက်ကတော့အဲ့ဒီလောက်ကြီးတိတ်ဆိတ်နေဖို့မလိုဘူးအသိအသိတိတ်ဆိတ်ရင်တော့လောက်ပါပြီဒုတိယကတန္တာစိတ်တ္တဘိက္ခုနောတန္တာစိတ်တ္တတဏ္ဍစိတ်တ္တသရာအရေးကြီးပါတယ်နေရာထိုင်ခြင်းကအဓိကမဟုတ်ဘူးတဏ္ဍစိတ်တ္တဖြစ်ဖို့ကအရေးကြီးတယ်နေရာထိုင်ခြင်းကိုရွေးချယ်ခြင်းကကာယဝိဝေကလို့ခေါ်တယ်ကိုယ်ကာယသည်ကိုယ်အတွက်အဓိကဖြစ်တဲ့အာယုံငါးပါးကာမဂုဏ်တရားတွေနဲ့ရော့ပြွန်ပြီးတော့မနေဖို့လိုတယ်အမြင်အာယုံအကြအာယုံအနတ်အာယုံယတအာယုံဒိဋ္ဌိစရာအာယုံအဲ့ဒီအာယုံတွေနဲ့ရောပြန်ပြီးတော့မနေမိဘူးလို့လေအသင်တင်လာကင်းနေရင်တော့ပြီအဓိကကတော့ဗာလဲဆိုတော့မိမိရဲ့စိတ်ကဒီအာယုံတွေကိုဖြတ်နိုင်ဖို့ကိလေသာဖြစ်စရာအာယုံတွေကိုဖြတ်တောက်ပြီးတော့ကိလေသာမဖြစ်အောင်ကာကွယ်နိုင်ဖို့လိုပါတယ်ဝိပဿနာတရားရှုတဲ့ပုဂ္ဂိုလ်ဒါအရေးကြီးတာပဲတန္တစိတ်ဓာတ်ငြိမ်သက်တဲ့စိတ်ရှိရမယ်အေးချမ်းတဲ့စိတ်ရှိရမယ်တည်ငြိမ်တဲ့စိတ်ရှိရမယ်လောကသားယေတ္တဓမ္မယုံရောက်နေပြီးတော့စိတ်ကအိမ်ပြန်ရောက်နေရင်လည်းမဖြစ်သေးဘူးတန်တားစိတ်ကမဖြစ်ဘူးခုနကတည်းကတိတ်ဆိတ်တဲ့နေရာကိုရောက်အောင်သွားခြင်းသည်ကာယဝိဝေကလို့ခေါ်တယ်ကိုယ်ကာယကတိတ်ဆိတ်တဲ့နေရာကိုရောက်နေတာတဏ္ဍစိတ်တ္တရာကတော့စိတ်တ္တဝိဝေကလို့ခေါ်တယ်စိတ်တ္တဝိဝေကဆိုတာစိတ်ထဲမှာကိလေသာမဖြစ်ပါဘူးစိတ်ထဲမှာအာယုန်တွေအမျိုးမျိုးမဖြစ်အောင်ထိမ့်သိမ့်ထားနိုင်ဖို့လိုပါတယ်အဲ့ဒီလိုထိမ့်သိမ့်ထားနိုင်ရင်စကတိငြိမ်းချမ်းနေတယ်အဲ့ဒီလိုမှမဟုတ်လို့လူကတော့ရိတ်တာရောက်နေတယ်လူကတော့ဓမ္မရောက်ရောက်နေတယ်စိတ်ကအိမ်ပြန်ရောက်နေတယ်ဆိုရင်ဒါကြောင့်တွေ့သမီးကြောင့်တွေ့ပစ္စည်းကြောင့်တွေ့အလောကအကြောင်းတွေးစေဘောဇာရဏအကြောင်းတွေးအဲ့ဒီလိုတွေးနေရင်စိတ်တွေပူလောင်နေမငြိမ်းချမ်းဘူး
Say them a nyan yan evo lure. A little nyan yan yaw balo yamale. Ayone go a sepiatayam. Palaba mimi ma bizoza yeranari shishi. Dichi mara bama machida do the yard of the water. Palaba mimi ma midaduri shishi. Dichi mara midadu bama machida do the yard of the water. Aloga nishibi maluleva aloga machida do the water. Along with sepiata. Dichi ngale dema. Palaba yeji de aloga chipi. Nala mabione. Dilogo ayung was sepiataya. A little sepiataya satama, nyenuazia pide, pidida diari, my pido. Denaya ayungzi sepiatana and Edward denagri dali lolona, my pido. Dedibizi ayungi was sepiatala in nani Edward, dedigri da lolone, maboro, dajijibale. A radiatane diatane is ragati, and a lakanari ne pizoma. เตยาจ่าละติงกาลักษณะนี้เนี่ยไม่ปิสงอย่างเตยาไม่อยากอะไรจะนำมาติกากายวิเวกะဖြစ်ဖို့လိုတယ်နဗ္ဗနိကစိတ်တဝိเวกะဖြစ်ဖို့လိုတယ်กายวิเวกะဆိုတာကသစ်တော်တဲ့နေရာအတန်သစ်အနောက်ရှက်ကင်းဝေး
ဖြစ်စေမဲ့အနံ့ကိုမရှုရှားမိအောင်ရှောင်ရမယ်။ကိရိတာဖြစ်စေမဲ့အစာအသောက်ကိုမစားမသောက်မိအောင်ရှောင်ရမယ်။ကိရိတာဖြစ်စေမဲ့အနေထိုင်မျိုးကိုမနေထိုင်မိအောင်ရှောင်ရမယ်။ကိရိတာဖြစ်စေမဲ့တွေးမျိုးကိုမတွေးမိအောင်ရှောင်ရမယ်။အဲ့ဒါဆိုရင်တန်တာစိတ်ဓာတ်စိတ်ရငြင်းညာသွားတာပဲ။ဘာနဲ့ရှောင်မလဲ?တတိနဲ့ရှောင်တတိနဲ့ထိတတိနဲ့ထိတဲ့အခါကျတော့ကိရိတာဖြစ်စရာအယုံတွေကိုဆက်ဖြတ်တာကိရိတာလေးတွေလောလောဆယ်ပဲခွာတဲ့သဘောမျိုးဖြစ်ထားတယ်အဲ့ဒါကိုပပိစလို့ခေါ်တယ်အဲ့ဒါတော့ဆက်ခွာထားနေတဲ့ပုဂ္ဂိုလ်များသည်ယဟန်မဟုတ်ပေမဲ့လို့လည်းပဲဒါပပိစပဲတောတဲ့တောင်းနဲ့မရောက်ပေမဲ့လည်းတောထွက်တယ်လို့ခေါ်တယ်ယဟန်ဝိသွားတာမဟုတ်ပေမဲ့လည်းပပိစပုဂ္ဂိုလ်လို့ဒီလိုခေါ်အဲ့ဒီလိုအနေထားမျိုးရောက်သွားရင်စိတ်ကငြိမ်းချမ်းသွားပြီ။တန်တစိတ်တ္တာငြိမ်သက်သောစိတ်ရှိသော။ကြောက်ရမခတ်တော့ဘူး။ပေါင်းမင်းမခတ်တော့နော်။စလုံးထဲမှာရေထက်ထား။လေပြင်းတက်တဲ့အခါကျတော့အဲ့ဒီရေပြင်းကိုလေကတိုက်သွားလို့ရှိရင်ရေရဲ့မျက်နှာပြင်လေကရောက်ရခတ်လှုပ်ခတ်။အိုင်နေအင်းထဲမှာလည်းဒီတိုင်းပဲလေတွေတိုက်လာပြီဆိုရင်ရေဟာလိုင်းတဘောတွေထားပြီးတော့ကြောက်ရခတ်အာယုံ၅ပါးနဲ့တိုက်လာရင်မိမိရဲ့စိတ်ဟာကြောက်ရခတ်လှုပ်ရှားနေတယ်မငြိမ်ဘူးအဲဒါကြောင့်မလို့မိမိရဲ့စိတ်ရဲ့ငြိမ်သက်မှုကိုနှောင့်ယှက်ပေးနိုင်တဲ့အာယုံတွေကိုအတတ်နိုင်ဆုံးရှောင်ရမယ်ဝိပဿနာတရားလုံးလုံးတဲ့ပုဂ္ဂိုလ်ကအဲ့ဒါအရေးကြီးတယ်။အလကားနေခန္ဓာသာစကားပြောဒီနာသာစကားပြောဆိုရင်ဒီထဲမှာကိရိတာဖြစ်စီရဲ့စကားတွေကြားလိုက်ရတယ်။အဲ့ဒီလိုကြားလိုက်ရင်စိတ်တွေရောက်ရခတ်သွားပြီ။တတစိတ်တာမဖြစ်တော့ဘူး။တတစိတ်တာမဖြစ်ရင်ဝိပဿနာဉာဏ်မဖြစ်ဘူး။အဲ့ဒါကြောင့်မလို့ဝိပဿနာဉာဏ်ဖြစ်ဖို့ရန်အတွက်တတစိတ်တ္တဘိက္ခုနောတဏ္ဍာစိတ်တ္တငြိမ်သက်တဲ့စိတ်ရှိရမယ်။တည်ငြိမ်တဲ့စိတ်ရှိရမယ်။အေးချမ်းတဲ့စိတ်ရှိရမယ်။စိတ်ကိုလျှော့ချတာ။အတ္တနဲ့သောဥပိ္ပခပြုတာ။ဟာငါကဒုနာတဲ့ယောဂရှိတယ်။တရားထိုင်လို့ဖြစ်မှဖြစ်ပါမလား။မတွေးနဲ့။ဒီချိန်ကလေးအတွင်းမှာဒီဒုနာတဲ့ယောဂဖြစ်ကျင်တာဖြစ်ပါစေ။တရားရဖို့ကအဓိက။ကျန်တဲ့အချိန်ကျမှကိုယူမယ်ဒီလိုကိုစိတ်ထဲမှာဆုံးမြတ်ချက်ချနိုင်ရမယ်အငါကခန္ဓာတာဒီလိုထိုင်လို့ဖြစ်မှဖြစ်ပါမလားယောဂမဖြစ်အောင်တော့အသင့်တင့်တော့အကာအကွယ်လေးနဲ့ထိုင်ပေါ့ထိုင်နေမှာလေဖြစ်ခြင်းဟာဖြစ်ဆိုပေမဲ့လို့ဆိုပေမဲ့လို့လည်းပဲမိမိရဲ့ခန္ဓာကိုပျက်စီးလောက်အောင်ဒီလောက်ကြီးတော့လည်းပဲလုပ်ဖို့မလိုပါဘူးမိမိရဲ့ခန္ဓာကိုပြည့်စည်ခြင်းပြည့်စည်ပါစေဆိုတဲ့စိတ်မျိုးကြတော့အတ္တကိလမထပဲနည်းနည်းပါသွားတယ်အဲဒါကြောင့်မလို့အသေးတဲ့တော့ကာကွယ်လေးပြုတ်ပေါ့ဥပမာခန္ဓာတဲ့ပုဂ္ဂိုလ်ဒုနာတဲ့ပုဂ္ဂိုလ်ရဲ့အသေးတဲ့အခုခံလေးတွေနဲ့ထိုင်ကုန်လေးတွေနဲ့ဒီလိုတော့လုံနိုင်ပါတယ်ဒါပေမဲ့လို့လည်းပဲလိုအပ်တာတဲ့ပို့ပြီးတော့ဒီပုံမှာစိတ်ကရောက်နေပြီးတော့ဟာဖြစ်မှဖြစ်ပါမလားဖြစ်မှဖြစ်ပါမလားဆိုတော့စိတ်ကအချိန်ပြည့်ကြာရောက်နေမယ်ဆိုရင်အဲ့ဒီဘက်ကဝိပဿနာဉာဏ်မဖြစ်နိုင်ဘူးအဲ့တော့အသေးတဲ့ကာကွယ်လေးတွေလုပ်ပြီးပြီအဋိဌာန်လိုက်နာယူဝက်တက်နိုင်ရင်နာယူဝက်တဏှာကြီးတက်နိုင်ရင်တဏှာကြီးဝိပဿနာတရားလောအထုတ်တယ်ဆိုတာအချိန်မလောက်ရလို့ကန့်သတ်ချက်မရှိပါဘူးကိုတက်တဲ့တော့ပါပဲကိုယ့်ရဲ့အဋ္ဌာန်ချက်ပါပဲဒီအဋ္ဌာန်ချက်အတွင်းမှာတော့မရှိဘူးမပြောင်းဘူးမဆောင်းဘူးမငယ်ဘူးမဖြစ်ဘူးဆိုတဲ့အဋ္ဌာန်တွေရှိဖို့လိုတယ်သံဃာမဏိတန်နိုင်လားသံဃာမဏိတန်နိုင်ရင်သံဃာမဏိအဋ္ဌာန်နာယဝတန်နိုင်လားနာယဝတန်နိုင်ရင်နာယဝအဋ္ဌာန်တဏှာတန်နိုင်ရင်တဏှာအဋ္ဌာန်အဋ္ဌာန်ပြီးပြီဆိုရင်တော့ဒီအဋ္ဌာန်ကတော့မဖြစ်တာတော့ကောင်းတာပေါ့မလွဲသာလို့ဖြစ်ရရင်လည်းပဲနောက်တစ်ချိန်ကျတော့ပြောင်းပြီးတော့အဋ္ဌာန်ပေါ့နဲ့သလားအဋ္ဌံအဲ့ဒီလိုအဋ္ဌံပြီးတော့စိတ်ကိုဒုံးလုံးချထားလိုက်ခန္ဓာကိုယ်နဲ့ပတ်သက်လို့အဖြစ်ကပြုထားလိုက်
ဒီဘုံမှာလုံးဝတန်ရုပ်စဉ်တွေ့ညှိပြီးတော့မနေရဘူး ကံဖြစ်ပါတယ်ဒီနေ့ချက်ကဝိပဿနာတရားလို့အားထုတ်ဖို့ရန်အတွက်ပြင်ဆင်တဲ့အချက်ပဲရှိသေးတယ်ဝိပဿနာလို့မပြောနိုင်သေးဘူးအဲ့ဒါဝိပဿနာဖြစ်ဖို့ရန်အတွက်နောက်တစ်ချက်ရှိပါသေးတယ်အဲ့ဒါကဘာလဲဆိုတော့တမ္မာဓမ္မဝိပဿတောတမ္မာကောင်းစွာတမ္မာသိတ္တောသောအဖြစ်တမ္မာမမကံကံ ဝိပဿနာတော့မိမိတို့ရဲ့တတ္တမရှိတဲ့ယုတ်တရားတရားခန္ဓာတရားတွေကိုအနိစ္စဒုက္ခအနတ္တလို့မြင်အောင်ကြည့်တဲ့ပုဂ္ဂိုလ်အားအဲ့ဒီအစဉ်ကြမှာဝိပဿနာဖြစ်တာခုနပရမပိုင်း20ကဝိပဿနာရဲ့ဖြစ်ဖို့ရတဲ့အကူအညီအထောက်အပံ့ဖြစ်စေမဲ့အခြေခံကြိုတင်ပြစေမှု အဲ့ဒါကြိုတင်ပြစေမှုလေးရှိလာပြီဆိုရင်ဝိပဿနာဖြစ်နိုင်မှာပြီတဲ့ဝိပဿနာဖြစ်နိုင်ပြီဆိုရင်တမ္မာဓမ္မဝိပဿတောတမ္မာဖြစ်အောင်ရှုပါเนาะတမ္မာဖြစ်အောင်ရှုပါဒါတမ္မာနဲ့မိစ္ဆာဆိုတာစကလုံးလေးနှလုံးရှိတယ်မိစ္ဆာဆိုတာကမှားရင်တမ္မာဆိုတာကမှန်ကန်တာမှန်ကန်တဲ့အနေထားလေးနဲ့ရှုပါ ကြည့်တော့လေမှန်ကန်တဲ့အကျင့်နဲ့ကြည့်ပါမြင်တော့လေမှန်ကန်တဲ့အမြင်နဲ့မြင်ပါမှန်ကန်တဲ့အမြင်နဲ့ကြည့်ပါမှန်ကန်တဲ့အမြင်နဲ့မြင်ပါဒါကမှန်ကန်တဲ့အမြင်နဲ့ကြည့်တော့ဘယ်လိုကြည့်မှမှန်မလဲပုဂ္ဂိုလ်တ္တဝါငါတ္တဝါယောက်ျားမိမ့်မဆိုတဲ့အမြင်နဲ့ကြည့်မမှန်ဘူးမိစ္ဆာဖြစ်တယ်အမြင်ကဒိဋ္ဌိ မာရကမိစ္ဆာဒီကဘောင်းတော့မိစ္ဆာဒိဋ္ဌိဒါပေမဲ့အမှားတွေကအမှန်နဲ့ဆိုင်အမှားတွေဖြစ်တဲ့ပုဂ္ဂိုလ်အမှားတွေဖြစ်တဲ့အချိန်ကများနေသည့်အတွက်အမှားဖြစ်တိုင်းမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိတို့မိစ္ဆာဆိုတဲ့စကားလုံးလေးလိုက်ပြီးတော့မတွဲတော့ဒိဋ္ဌိလိုပဲပြောတော့တယ်ဘာဖြစ်လို့တော့ဒိဋ္ဌိလိုပြောလိုက်ရင်ကိုပဲ အမှားဆိုတာအလိုလိုသဘောပေါက်ပြီးသားဖြစ်သွားပြီ။ဘာဖြစ်လို့တော့လောကကြီးမှာအမှားနဲ့အမှန်ပဲကများ။အမှားကများ။အမှားကများတာဖြစ်တဲ့အတွက်မြင်တယ်မြင်တယ်မြင်တယ်အမှားမြင်တယ်။အမှားမြင်တာများလို့မြင်တယ်လို့ပြောလိုက်ရင်အမှားမြင်ဆိုတာကိုပဲလူတွေကသိကြတယ်။အဲဒါကြောင့်မလို့အမှားမြင်လို့ မိစ္ဆာဒိဋ္ဌိလို့ဒီလိုမပြောတော့ဘူး။အမှားမြင်တဲ့နေရာမှာဒိဋ္ဌိလို့ပဲပြောတော့တယ်။မိစ္ဆာဆိုတဲ့စကားလုံးလေးဖြုတ်လိုက်တယ်။အိမတံမှားရင်းတဲ့အစမတန်မှားတဲ့အပြင်းတန်မှားတဲ့အမှားမျိုးကြောင့်မှမိစ္ဆာဒိဋ္ဌိလို့စာရိပုတ္တေမှာသုံးပါတယ်။တမ္မာမှားတာကိုတော့ဒိဋ္ဌိလို့ပဲသုံးတယ်။တက္ကာယဒိဋ္ဌိ၊သတ္တရာဒိဋ္ဌိ၊ဩစိတာဒိဋ္ဌိဒီလိုသုံးတယ်။
Ada yang mana dari lo biar yang malu mak. Tama dari lo biar mak mak. No. Mak jarak mana pegurikan nere dua. Mana cengang nere dua. Tama sudah segelung ini mabah ini. Mana sudah di bawah jam malu. Ada yang malu. Makanya ni yang mabul ini dua tahun mak si malay. Tama sudah segelung ini dua tahun. Ada yang malu. Sari biri mak tama tama ne. Dua day dua day dua day ni yang mana. Makan tu boleh di luar dia, cuma apa? Tambah bau tak? Amandai aku, tidak pokok. Satu yang pono. Raja malu di ni amat tambah siapa? Jiran ni amat tambah siapa? Malu cima tambah siapa le? Mangu cima tambah siapa? Mangu cima tambah siapa? Pagoloji ye, pagoni naji ye, tadu wasra minaji ye, ama. Coba ngajar wasra minaji ye, ama. Ngasra minaji ye, ama. No, dasar yang tama mencipu. Nganalai jah. Hari ni dia tanu kau ne, hari ni dia tanu mukamu ngaga bani de. Malam malah, malah. Ngam mabayahu. Ngam sara mishibu. Pabeshi de yonan khanabeshi de. Nare sara ka yodin phaupyani de. Era kube ngam nare soyen. Phaupyani yoko ngam ne toa suay lai de di bebe. Ngari ni diyatanu kao lai de soyen. Kao ne sara ka virena. Virena ku ngam ne toa suay lai de di bebe yao. Ngari ni diyatanu makamu. Makaunaga dukkha virena. Kaunaga dukkha virena. Makaunaga dukkha virena. Ngadiyatana kaunaga dukkha virena. Ngadiyatana dukkha virena ko ngane suwe lai. Ngadiyatana makaunaga dukkha virena ko ngane suwe lai. Arasai bhaipita le maabhavi. Maare dwe. Abhyeso bhyoye maisa dhethi. Dhabi me dhethi lu bhyoye lola bhaavi. No? Ara jamul sahji kerja, mana jia malah, mana jia? Ngasure amye lawa mabazine, ngasure ayu lawa mabazine, ngasure ati lawa mabazine, no, lawa mabazine. Pokok terbazre ayu, pokok terbazre amye, pokok terbazre ati mabazine. Dua orang cilesre amye, dua orang cilesre ayu, dua orang cilesure ati lawa. Mabazi ne. Duga narala nadada to boli fini da. Ponga kaitala kaitada to boli fini da la. Dumonga chita drago sita ma me da la. Dumonga chita drago sita ma miyao si ne, maja yao si ne. Dumonga chita drago miya mamiya mazi ne. Pogotarva ngasra miya mamiya mazi ne. Arito sayyam, mane lukho. Dupanga chiladra mene jinyin maare lukho. Ngasura mene jinyin maare lukho. Tajamalo diniyama. Amane mjiyabu. Amane jiyama. Jigrega. Amane mjine. Amane ji. Amane ma manye ma jinyin jinyin ma lali melu. Di dalam nyolong lu meyau, pada mana? Amagu bejiji, amagu bejiji, jiji jiji, malali mesra daga, degilan jalan pemelau. Amagu jiji, amagu beti ni mabe, amagu bemi ni mabe, amagu jiji, amagu beti ni mabe, amagu bemi ni mabe. Amagu jiji lu mami mesra, pada mana mesinai? Rida amma minyin yin asa gregha amma ngu titha ma diya ga amma arilo titha ma sa ji gregha amma ngu ude bido chi ma minno lebe amma ngu miyam le sa ji ronga amma ngu ude bido chi ne yin minno amma be miyam abe amma me miyam bu sa ji ronga dupo ngai chile dure minne chi ne yin
mien nala be, tu mangga cilek sura mien be mien ma be. Saji ronga pokok darma ngah sura mien cini, mien nala be, pokok darma ngah sura mien be mien ma be. Nasau kipye mien ye nama, ngaku ngah halu cintara pokok di, kipye mien nama ngah biasa. Ngaga di kana goji aku ni dah di kana goji aku dia masih dah bu, ngara doka be. Tersang mana ni dah, no? Ada zaman lo, amago cide pogo di, cikre ka amago cie mienal amago be mien. Pipi mienal ama arip pipi boma le be, lebi lo mana ni dah be. Ada zaman lo poin yang berita ni ka cide ni ama, mana cia mala, mana cia. Mago udah biji amala, mago udah biji amala. Tiba ngacile sore, ayongo udah bilam maji bane. Pokok terdewa sore, ayongo udah bilam maji bane. Daga yobe, daga nama. Betulip bobo, jangan galau yang bama misibu. Nara jenaka dekere, udah pura ide tau nanti ne. Tiwa ya, tama maafi de, de sese, de payme maafi de. Rani diha. Pabya ne ane ne jiyin yuk. Dide ane ne jiyin ne. No. Nama bhaave le yung mophi. Nama bhaave ne lebe yung ya pabya mugu. Madibu. Yung bhaave ne lebe nadiyaga pabya nide lu madibu. Rajama lu. Pabya ne dhvati ali porai porai. Dipa ma dide nani le sini le lumma. Nadiyale porai porai, hari nadi lebe, jago mibi lopsi ni dalam mak. Raja jono nadi, amira aduru sini. Tapi ada ni ne senara mahu bima, tahaz ada ni ne nyam nyam ni ne aduru tua sini dalam. Makene makende yari. Jauh biaya nampar, nampu biaya jauh par, kelu miao. Raja mula kosir makuan naik nak kuat, makuan naik, raja jono ni be. Ari lalu bawa thala ini, mana orang bawa, no? Nara lalu bawa bola lagi, jauh nalu bawa thala, kanda, jauh nak kanda. Jadi lalu bawa bola jauh nak kanda, kanda lalu bawa bola jauh nak kanda, pura lalu bawa bola jauh nak kanda, ini lalu bawa bola jauh nak kanda, cari a jauh nak kanda riba, jauh nak kanda riba. Pagi hoye la, tadi warga hoye la, ngaga hoye. Ngamau dulu ngane kau sayi la, ngane lembu sayi bu. Ngāne masāyīne ngāma lūnīre ngāma hūtē. Kone masāyīne dhzēnti yāo jītālu jībībā. Kone masāyīne yāotu gulē jītālu jībībā. No? Lāma bīsikri kutu jānīre. Kone masāyīmu. Kūālē mōhūbū. Kūālē mōhūtē. Kone masāyīne dhvīsīne patate kāsājā pāma mishīvū. Kūhā sūrūsī bāpītāmālē. Lūjīne tēnāpīmē. Lujinai sifji me, ngā āsure adīsi me, ngā āsure dhīti, lujinai dhva bāyī, dhanā. Arī bīsikri piyasī dhvāre kāma, sīmā kāmśitē dhodā, arī pītāṁ. Arī bīsikri ko pāyīne, ko yā dhvābī sūyīne, bīsikri ne padalu, ko yungvīn jvāre māna pītāṁ. Kone masāyamu, kone bhāma mabhata būsure kājāra, Bama mempunyai. Tiba tadi, pijin pijin, pijin ini, pijin pijin, pijin ini, kena bama pada bu. Kan saja dek, kena. Kan saja kini apa? Adik agak apa le? Tanah mempunyai, jodoh mempunyai, suami mem. Kan saja pini ye. Kan saja naga ni, tanah pita bale, jodoh pita bale. No? Dia punya berita dek. Jangan mampir sini sura niyama. Jadi mampir sini sura niyama. Jodoh mampir sini sura niyama. Jika ni dari mampir orang dayu ni mampir ibu. Khazaja gue mampir sini. Khazaja kali pola ini khazaja gue sih besi. Ada mana? Kau ni khazaja kali boy, kau ni khazaja sih besi. Jangan hari ini mampir dia. Macau ni khazaja kali boy, macau ni khazaja gue sih besi. Jodoh mampir dia. Ada jamu lo. Tenaruh, dehiru, dohdaruh, go, mesti orang daya me.
So we mellow. Adiga gado. Verana le pola rago drita. Kazamu verana mapia otena yente. Matena yeleve. Chibesu. No? Kazamu verana zragado. Mise jazi nade sadi pola ye verana zra mapipero mani bukidabe. Miene rema verana babida. Jare rema verana babida. Nane rema verana babida. Tapi me, urana babi panjat oleh me. Toka urana sa upika urana piao, sego piupin pita bot lude. Toka urana sa upika urana le piao dari ini nak kata bot lude. Urana kara makemu makemi me, upika urana le pini ye, dija. Tenshare khanzaje mashiro. Dukha vrana ne dukha vrana ga tenshare khanzaje. Upekha vrana ga matenshare khanzaje. Dilamala. Matenshare khanzaje grephi ne ye. Lovare rodare dija mashiro. Tenshare khanzaje grephi ye. Lovare rodare dija pyo. Rajamalu. Yavru rukhu goji lai de. Tenshare khanzaje grephi ye. Tadi ne teh. Adanggalan itu jami deh. Tiada kanada jagri mepi awat tadi ne teh. Di tanah bandar lo, di sekarang bandar lo, di ayun bandar lo. Cucu caj kanada jag mepi sini. Or di lola tobi. Obi kapiula. Arel obi kapiula ne mesro sih. Dawa agri dada, dawa agri dada mepi do. Arel ame ayun bandar lo bagumai me me. Ada ganem apa masai bebe, tapi ganem masai musro ayam bawa ubi kapilai dah, ubi kapilai dah tu, mienah mienah dah bime ubi kap urana bebe doang. Ada tu dari ayam apa dah tu, nausai tu, tenaru dodaru piom la, itu. Adanggalu itu jalan di dalam, or di dalam jalan, di sekarang jalan, di tempat dibe, nale lai dia. Ada ganem masai mu. พี่พี่เบียดอะไรไหมเจ้าพี่อะไรเราสรุปเช่นยังเราแสดงพี่เด็กจะน่ารู้ดอดารู้พี่เอามาละเบียดเจ้าที่เจ้าเวรนามาในอ่อนใจนายเลยไหมในอ่อนใจสระกับพี่เบียดอะไรตัวก้าตัวก้าไม่พี่เส้นเนี่ยอุปการะพี่เอาจุดอะไรเราสรุปเช่นยังเราแสดงดอดารจะน่ารู้ดอดารู้พี่เอามาละเบียดเจ้าอาการยังตัวก้าเวรนาลีตัวก้าเวรนาลีพี่ลายยังเลยไหม พี่เบี้ยวสิบบ่บ่บุล่ะไม่พี่เข้ามาไม่พี่เอาเทไม่พี่เอาเทตัดลิ้นเนี่ยกัดเทตัดลิ้นเนี่ยกากว่าเบ้อ๋อกากว่านี่เลยจ่ายยาจะน่าลิ้นพี่ลายบาลูมเลยตัวกูใส่จีพี่เบี้ยวสิบใส่จีพี่เบี้ยวสิบเดี๋ยวเราบาลูได้เลยตัวกูไปใส่จีตัวกูไปตีเบ้เสียดูบิดาบ้ามาเสมาดีเนี่ย อะไรเนี่ยอะไรมาเป็นที่ไปเนาะโลจินาตบอลีบอลายโลจินาตบอลีมาเป็นไซบิโรติบิลาเซเซียเรตบอลีบอลายเซเซียเรตบอลีมาเป็นไซบิโรติบิลาแล้วก็มุกุสินะมาบุล่ะอะไรเนี่ยอะไรมาไซบิโรติบิลาเยอะไรจะน่าตบอลีจอดาตบอลีดีอะไรเนี่ยมาเป็นเจ้าบิโรนอตาติบอลีละบอลอเจ้าด่ากันเราโกชูเลยเจ้ามาเป็นมาชูเลยเจ้ามาเป็นพี่พี่เจ้าด่ากัน ตัวเดียวที่เราพิจารณาที่เราพิจารณาเราต้องบอกบาลานี่อย่างเดียวพิจารณาก็ต้องบอกบาลานี่บาลานี่อย่างเดียวเราจะนั่งนี่ได้ไม่เป็นดอกบาลมันพิจารณาแล้วพิจารณาเมียนว่าลูกพิจารณาปลุกามีเนียงามีนะเนียนเนี่ยตาอะไรจ้ะเนาะเราจะดามูดานี่บันมิวเลยนั่นมิวปรมาสิงห์บานเนี่ยจ้ะตัดดีเนี่ยจ้ะไม่พิจารณาจุดเด่นพิจารณาตัดดีเนี่ยจ้ะอันนั้นเรื่องกูเนี่ย จะได้นำพี่ๆมาจะได้นำพี่ๆโอ้ทางนั้นมาไม่ใช่ไม่ได้แต่ว่าเด็กกูไปพี่ๆเปียดอะไรไปแล้วอันนี้เราต้องบอกท่าพี่ดอกแต่เรื่องนั้นเราต้องเล่าให้พี่กับพี่ดอกอะไรไปดีนั่นเป็นเดี๋ยวข้างหน้าจะที่จะมาบอกเราถ้าเกิดจุดนี้ได้ทั้งหมดปานนี้ได้เลยแต่ที่ไหนได้อาการยังจานี่เลยจานี่ก็มา
ဒုက္ခဝရဏသလကောဒုက္ခဝရဏသလကောဒုက္ခကိုဖြစ်လာပြီဆိုရင်ဘာလို့မလဲဒုက္ခဖြစ်ပဲရှိဖြစ်ပြရှိရတဲ့ဒါဘာလို့ဒါလဲအဲ့ဒီစိတ်ကလေးကိုအဲ့ဒီတဏ္ဏစိတ်ကလေးကိုဒေါသစိတ်ကလေးကိုစိုက်ကြည့်အဲ့ဒါမဟုတ်လားဒုက္ခစိုက်ကြည့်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 လိုက်တဲ့အခါကျတော့ဩဒါလေးကနန္တရားလေးပဲဒါဖြစ်တဲ့ဘောလေးပဲဒါပြတဲ့ဘောလေးပဲဖြစ်ပြပါသစ္စာ
နော်အဲ့ဒီလိုဖြစ်အောင်အဲ့ဒီလိုမြင်အောင်အဲ့ဒီလိုသိနေအောင်တတိနဲ့ဉာဏ်နဲ့အမြဲတမ်းလက်မလွတ်တမ်းကြည့်ပေးဖို့လိုအပ်ပါတယ်ဒါကြောင့်မြတ်စွာဘုရားသခင်ကရမယာကြီးကလည်းဘယ်လိုပြောတော့တတိသမစဉ္ညေနသမဏကတောဟောတိလို့ဒီလိုပြောတာကိုတတိနဲ့ထိန်ပရမတတိနဲ့ထိန်ကြည့်မရရင်ပညာနဲ့ဆက်ထိန်ဒီလိုမလားအဲဒီမှာအကူညီပေးတဲ့တရားတွေကတော့ဝိရိယတို့သမာဓိတို့ဒါတွေကနောက်ကနေအကူညီပေးတာအဓိကလိုရင်းကတော့တတိနဲ့ပညာအဲဒီတရားတွေနဲ့ထိန်သွားမယ်ဆိုလို့ရှိရင်သမ္မာဓမ္မဝိပဿနာတော်သမ္မာကောင်းစွာဝါမှတ်မှတ်ကန့်ကန့်အမှန်တိုင်းယောက်ကလည်းယောက်တိုင်းနန်းကလည်းနန်းတိုင်းအမှန်တိုင်းယောက်ကယောက်တိုင်းသိရင်အမှန်ကိုသိတယ်လို့ခေါ်တယ်နန်းကနန်းတိုင်းသိရင်အမှန်ကိုသိတယ်လို့ခေါ်တယ်ပုဂ္ဂိုလ်တ attva ဆိုတဲ့အမြင်ပါသွားရင်ပါသွားပြီဒုဗ္ဗင်္ဂခြေတဲ့ဆိုတဲ့အမြင်ပါသွားရင်ပါသွားပြီငါဆိုတဲ့အမြင်ပါသွားရင်ပါသွားပြီအဲ့ဒီတော့အမှန်ကိုမှန်တယ်ဆိုတာဘယ်လိုတော့သူဖြစ်ရင်ဖြစ်တဲ့အတိုင်းကြည့်သူပြည့်ရင်ပြည့်တဲ့အတိုင်းကြည့်သူကဖောက်ပြန်ရင်ဖောက်ပြန်တဲ့အတိုင်းကြည့်ခံစားရင်ခံစားတဲ့အတိုင်းကြည့်ကိုယ့်ရဲ့အမြင်ကိုယ့်ရဲ့စိတ်ကူးကိုယ့်ရဲ့အတွေ့ကိုယ့်ရဲ့သမတ်ချက်မပါစေနဲ့မဟုတ်ဘူးလားသူရှိတာကိုရှိတဲ့အတိုင်းကြည့်အဲ့ဒါအမှန်ပဲမဟုတ်ဘူးလားနာရသဘောလေးပေါ်လာရင်နာရသဘောလေးအတိုင်းပဲကြည့်နောက်ဆက်တဲ့အတွေ့တွေမဝင်စေနဲ့ကျင့်တဲ့သဘောလေးပေါ်လာရင်ကျင့်တဲ့သဘောလေးအတိုင်းပဲကြည့်နောက်ဆက်တဲ့အတွေ့တွေမဝင်စေနဲ့ငါဆိုတာလည်းမပါစေနဲ့ပုဂ္ဂိုလ်တ attva ဆိုတာလည်းမပါစေနဲ့ဒီနာလို့ငါဘာလို့ရပါမလဲဆိုတဲ့အတွေ့တွေလည်းမဝင်စေနဲ့ငါတော့ဒုက္ခပါပဲဆိုတဲ့အတွေ့တွေလည်းမဝင်စေနဲ့ဟာတာကယုံလားနာလားပညာလားပရမလားဒါလည်းတွေးမနေနဲ့ပညာတို့ပရမတို့ယုတ်တို့နာတို့ဆိုတာကအခုလိုတရားနာရင်းနဲ့နားလဲအောင်လှုပ်ထားရမယ့်အရာတွေတကယ်ရှုတဲ့အခါကျတော့ဒါတွေကသိပြီတွေးနေစရာမလိုတော့ဘူးမြင်လိုက်တာနဲ့ယုံမှသိနေရမယ်မြင်လိုက်တာနဲ့နာမသိနေရမယ်အဲ့ဒီလိုသိနေအောင်ကြိုတင်ပြီးတော့တရားနာတဲ့အခါမှာသဘောပေါက်အောင်ကြိုးစားထားနော်တွေးလာတော့မှဒါတွေကဘာလေးဘာလေးဒါတွေကဘာလေးဘာလေးဆိုရင်အတွေးလေးဝင်လာပြီအတွေးဝင်လာရင်ဘာလေးဘာလေးဆိုကြတဲ့ကောင်ကတန်တရားပဲတန်တရားဆိုဝိသေကိစ္စဝိသေကိစ္စဟူးစီးပြီးတော့ကြည့်နေတဲ့အတွက်အမှန်မရောက်နိုင်ဘူးအဲ့ဒါကြောင့်မလို့ပုဂ္ဂိုလ်တ attva ငါဆိုတဲ့ဒိဋ္ဌိအမြင်နဲ့မပါစေနဲ့ဘာလေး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 ဘလို့ဖြစ်မှာပါအောင်လိတ်ဆိုတဲ့တန်တရားအတွေးလည်းမပါစေနဲ့ရှင်းရှင်းလင်းလင်းလေးကြည့်ပါသူရှိတဲ့အတိုင်းကြည့်ပါသူရှိတာကိုရှိတဲ့အတိုင်းကြည့်မရှိတော့ရင်လည်းမရှိတဲ့အတိုင်းကြည့်အသိပေါ်လာရင်လည်းအသိပေါ်လာတဲ့အတိုင်းကြည့်အဲ့ဒါကိုအမှန်ကြည့်တယ်လို့ခေါ်တယ်အဲ့ဒီလိုမှကြည့်လိုက်တဲ့အခါကျတော့ဘာဖြစ်တော့ဘယ်သဘာဝမှပရမပေါ်တဲ့အတိုင်းတည်တတ်နေတာမရှိဘူးအားလုံးကပြောင်းလဲနေတာပဲအားလုံးကပြည့်စုံနေတာပဲအားလုံးကဖောက်ပြန်နေတာပဲဆိုတဲ့အသေးလေးသဘောပေါက်လာလိမ့်မယ်အဲ့ဒီလိုသဘောပေါက်လာရင်အနိစ္စမမြဲခြင်းသဘောနဲ့နှိမ့်ဆက်နေလို့ဒုက္ခပုဂ္ဂိုလ်တ attva ငါမဟုတ်တဲ့အတွက်အနတ္တအနိစ္စဒုက္ခအနတ္တပေါင်းလိုက်ရင်ဖြစ်ပြက်ပေါင်းလိုက်ရင်ဒုက္ခသစ္စာအနိစ္စဒုက္ခအနတ္တဖြစ်ပြက်ဒုက္ခသစ္စာအဲ့ဒီမြင်လေးမြင်ခြင်းသည်အမှန်တည်းမြင်ခြင်းပါပဲနော်သမ္မာဓမ္မဝိပဿနာတော်သမ္မာကောင်းစွာဝါမဖောက်မပြန်အမှန်တည်းဝိပဿနာတော်သိမြင်သဘောပေါက်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမာဒီလိုဆိုတယ်အဲ့ဒီလိုသဘောပေါက်နေရင်မိမိရဲ့တဏ္ဍမာကိရိတာလေးတွေမကင်းဘူးလားကင်းနေလားကိရဒာကင်းတဲ့ဥပတိဝိဝေကဖြစ်တယ်လို့ဒီလိုခေါ်တယ်။အဲဒါကြောင့်
ပရမသုံးညာကရဘဝိဒါသဆင်းញညာရတော့သွားတယ်ဆိုတာကကာယဝိရကဖြစ်အောင်သွားတာတန္တစိတ်တဖြစ်အောင်ကြိုးစားတာကစိတ်တဝိရကဖြစ်အောင်ကြိုးစားတာနော်အဲ့ဒီနှစ်ခုနဲ့ပြင်ဆင်လိုက်တယ်ပြင်ဆင်လိုက်ပြီးတဲ့အခါကျတော့မှမိမိရဲ့တဏ္ဍာမှာရှိတဲ့ရောက်တဲ့ခန္ဓာတွေကိုဘာလို့မလဲတတိပညာနှစ်ပါးနဲ့ကြည်အဲ့ဒီတော့ကြည်တော့ကိရိတာတရားလေးတွေမကင်းဘူးလားကင်းသွားလားကျင်းသွားရင်ဥပတ္တိဝိဝေကဖြစ်တယ်ဝိဝေကတရားဘယ်နှပါးပါလဲ၃ပါးအဲ့ဒီဝိဝေကတရား၃ပါးနဲ့ညီညွတ်အောင်စူးစမ်းအထုတ်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမှာအမာနုတိတ္တိဟောတိတဲ့လူဘုံနတ်ဘုံမှာရှိတဲ့အိမတ္တနှစ်သက်စရာကောင်းတဲ့အာယုံတွေအဲ့ဒီအာယုံတွေထဲမှာဘယ်အာယုံထဲမှာမတူတဲ့အိမတ္တနှစ်သက်စရာကျဉ်းနှူးစရာကောင်းတဲ့နိဗ္ဗာန်ဆိုတဲ့အာယုံလွယ်လွယ်ကူကူနဲ့ရနိုင်ပါလိမ့်မယ်ဟုတ်ရလားအဲဒါကြောင့်မလို့နိဗ္ဗာန်ချမ်းသာရကြပါတယ်ဆိုရင်ဝိဝေကဘယ်နှမျိုးနဲ့ကျင့်ရမှာလဲဘာဝိဝေကတွေလဲကာယဝိဝေကရယ်စိတ်တဝိဝေကရယ်ဥပတိဝိဝေကတောက်ချိုင်နော်ဥပတိဝိဝေကအဲဒီဝိဝေကသုံးပါးနဲ့ညီညွတ်အောင်ကျင့်ကြံကြောကောအထောက်သွားကြမယ်ဆိုရင်မိမိတို့ရဲ့တဏ္ဍာမှာရှိတဲ့ကိလေသာတရားကလေးတွေအထက်လျောက်တဖြည်းဖြည်းနဲ့တစ္ဆတ်တစ္ဆကင်းလာပါလိမ့်မယ်။အဲဒီလိုကင်းတဲ့ရာကနေပြီးတော့နောက်ဆုံးဆရာဆရာကိလေသာမြင့်ပြတ်ခြုံငှက်ရုပ်သိမ်းတဲ့အချိန်မှာသောတာပတ္တိမတ်တို့သကရာဂามိမတ်တို့နာဂามိမတ်တို့အရဟတမတ်တို့အစင်းစင်သောမဉ္ဇဉ်ဘုံဉဏ်တွေရပြီးတော့နိဗ္ဗာန်ချမ်းသာဧကံမုတ်ချမျက်မှောက်ပြုနိုင်ပါလိမ့်မယ်လို့သဘောပေါက်ပြီးတော့ကြည်အားလုံးအားခေါ်လိုက်ကြ나유와제냐กรรมฐานนี้ผ่นไปได้나유와ขันธ์สัญญาชอบสกามะเปียวเนสัญญาชอบแต่คํามาแล้วเวมิมิยะขันธ์อายะตภาวะผิดสินปอมาอติลิกัดပြီးတော့อายุสั่นပြီးတော့สัญญาชอบพอลงไปได้7นาที30มาเสร็จแล้วပြီးတော့เตียถ่ายญาติครับ